ကလေးတူငယ်နဲ့လူငယ်တွေဟာပြိုးပင်တွေပါပဲတကယ်တော့သစ်ပင်တပင်ရဲ့အသေးအရွက်အပွင့်အခိုင်အခက်စသဖြင့်ပေါလီလောကအတွက်အသုံးဝင်ဖို့အဖို့တန်တဲ့သစ်ပင်တပင်ဖြစ်လာဖို့ဆိုရင်ပြိုးပင်ဘဝကိုအကယူအစိုက်ရဆုံးမှာဒီကဘတ်တော့လူငယ်ခုသားမှာရှောင်လွှဲမရတဲ့အတူတူဘယ်လိုခြင်ထွေပြေရှင်းမလဲဆိုတဲ့အကြောင်းဆွေးနွေးကြတာပါမိသားစုမှာဆယ်ကျော်အသက်အရွယ်တမင်းငယ်တယောက်ဟာ စားစားဆောင်ยีทับพี่ไอ้ง่านี่ถั่วทอดออกมาเลยตู้ไลน์มาชาพุภิรษ์ใส่มปูพุตู้ฉิรอบตู้ยัดดอดแม้สุบิรษ์สายีกระดาษอธิกาก็ร้องงวยตาอเนงเงินเนี่ยแลกไกร์โทรศัพท์ตะลงอยู่ทอดออกมาเลยตู้แย่โฟนไม่หุบบาตู้มีตาสุยะไอ้นานสุอิจิแก่ผิดแฟกเงินสมาร์ทโฟนมาบาเจ้าดี2คู่เว้ยอยู่ภิรษ์ถอดทอดออกมาแล้วเลยสร้อตู้โกใส่โตเตะอยเยตะช่องมาไอ้สมาร์ทโฟนกั่นกวนลงมาไปแกะเลยวาสุรดาก็ อินเทอร์เน็ตຕົງຍາດອາຈົ້າໂລເດອິນເຕີເນັດແທ້ມາອາຈົ້າຊုံးກະໂຟສບຸກກູອະຊູ້ໃຫຍ່ສົງໂລຕູພາເງິນຫະຊິນພື້ນມາເດດີຄະລີ້ຫາຕາຊາດໍດັດດູຍໍດູເຊຍດໍຕັດດີກູໃບອ account ໃນແນ່ອິນເຕີເນັດແທ້ມາໂຟສບຸກຕົງຫນີຈາກແດ່ອໄຈມາຕູປາဝင်ຄືမຢາກວ່າບສຸດແຂຈາກດໍອະຍາຕົງຫນີແດ່ຄິດສາຫນີແດ່ວໍຫາລະດີບ້ານສະກາດີອາຈານຍາດີກູກະບໍ່ຕິດດາ ချက်နေဆိုတဲ့အခါခါနာမှာလည်းဘာပဲမရတဲ့အခါမှာကလေးဟာကြာလာတော့ကန်စားချက်ဖြစ်ပြီးတော့အခုလိုအိမ်ကနေပြီးတော့ထွက်သွားပါလေတဲ့အဲ့ဒီအခါမှာမှဖငင်နဲ့မိခင်ဟာမိ쇠များကိုတိုင်ပင်ပါလေကျွန်တော်တို့ဟာအလုံးပင်တင်းကြခဲ့ပြီလားကျွန်တော်တို့ရဲ့စီကားဟာလှူတာတဲ့ပိုသွားလို့ကလေးလက်မခံနိုင်တဲ့အသည့်ဖြစ်ပြီလားကျွန်တော်တို့ရဲ့စိုးရင်ကြောင်းကြမှုဟာမိတ္တာကအခြေခံပဲတကယ်တော့အကန့်အသတ်ကများခဲ့ပြီလားလို့မိ쇠များကိုတိုင်ပင်ပါလေဒီနေရာမှာစဉ်းစားရရှိတာက internet ဆိ S <S ုတဲ့အရာဟာလူငယ်တွေကြားမှာရှောင်ခွင်းလို့မရတော့ပါဘူး။ဒါပေမဲ့ခက်တာက internet လို့ပြောနိုင်ရင်ကိုကျွန်တော်တို့စီမအများစုသုံးကြတာက Facebook ပါ။ကြာနဲ့ Google, YouTube, Twitter အစရှိသဖြင့်အခြားအရာများမှဝင်ရောက်ရှာဖွေလေ့လာတာကနေပြီးတော့ Facebook ကိုဘာကြောင့်တော်တော်လူကြိုက်များနေကြသလဲဆိုတော့ကိုယ်ရေးကိုယ်တာတွေကိုစိတ်ကြိုက်တင်လို့ရတယ်။ပြီးတဲ့အခါတယောက်နဲ့တယောက်နှောက်ပြောင်နေလို့ရတယ်။ပြီးတဲ့အခါတဒင်းတွေရောအတင်းတွေရောအစုံကြည့်ခွင့်ရတယ်စသဖြင့်ပေါ့လေ။ မိဆွေတွေအများကြီးဖွဲ့ခွင့်ရတယ်ပေါ့အဓိကကတော့ဒီအเจ้าယာတွေဟာလူတကာနေ့စဉ်ပြောဆိုငင်းခုန်နေကြတဲ့အเจ้าယာတွေပါဆိုတော့ယာနုံးပြေအကောင်းမဟုတ်သူလို့ယာနုံးပြေအဆိုးလို့လည်းကျွန်တော်တို့ပြောလို့မရပါဘူးဒါပေမဲ့ကျွန်တော်တို့ဟာကိုယ့်ခင်းနဲ့အညီဖြစ်ပေါ်လာတဲ့ဒီလက်နဲ့ဒီကိရိယာကိုဘယ်လိုတိုင်းတယ်မလဲဆိုတဲ့နေရာမှာတော့မျိုးခွင့်ရှိပါတယ်အပြေလဲရှိသင့်ပါတယ်ကောင်းပါပြီရှောင်လဲလို့မရဘူးဘယ်လိုအကျိုးရှိအောင်လုပ်မလဲကိုယ့်လက်တွေတုံးနေတာကတကယ်အကျိုးရှိတယ်ဆိုတာကိုသေချာရက်လား အဲတော့ Facebook ပေါ်မှာအ धिक အရော chat tin ခေါ်တဲ့နှုတ်ဆက်ကြစကားပြောကြပြီးတော့အပြေမှာချင်းတွေးကြတယ်အဲဒီကနေပြီးတော့လူတတ်မှုလူရဲမှုတွေမကြောက်မနာတာအမှုတွေပေါ်နေအများကြီးတိုးပွားလာတာပေါ့အဲဒီတော့တစ်ယောက်နဲ့တစ်ယောက်မသိပဲနဲ့ရာမိတ်ပွဲကြတဲ့ညမှာအပေါ်ညာမျက်နှာဖုံးနေနဲ့မိတ်ပွဲကြတာများတာပါအထူးပြုတ်လောက်ထားတဲ့ພັນတိချက်တွေနဲ့မိတ်ဆက်ကြတာပါအဲဒီတော့အရိယာနေတစင်လူငယ်အချင်းချင်းမတူညီတဲ့အားမှအချင်းချင်းတစ်ယောက်နဲ့တစ်ယောက်ကိုယ်ရိုက်ထားတဲ့ပုံတွေကိုပို့ကြရင်းနဲ့ เยนี่ล่ะยุ่งจีลาจาပြီးတော့ချင်းတွေ့ကြရတာကလည်းအခက်အခဲတွေမချောင်လွဲတာတွေပြဿနာတွေဖြစ်လာတာရှိပါတယ်အရင်တော့မှာကျွန်တော်တို့တွေက accident ခေါ်တယ်မတော်တဆမှုပေါ့လေမီးလောင်မှုတွေကားတိုက်မှုတွေတစ်ခုခုဖြစ်လာပြီဆိုရင်ကျွန်တော်တို့လူမျိုးဟာဝိုင်းဝင်ပြီးတော့ထမ်းပို့ပြီးတော့ကူညီဖို့မိတတ်ဖို့အာဆေးရုံလိုက်ပို့ဖို့ ambulance တက်ကြွကြပါတယ်အခုကျတော့ဓာတ်ပုံတွေရိုက်ပြီးတော့ပဲအဲ့ဒါကိုတင်နေကြတာတွေ့ရတယ်ဒီအတွက်လည်းဆင်မကောင်းဖြစ်မိတယ်လို့လူလက်ပိုင်းတူဦးကနေပြီးတော့ရင်ဖွင့်ပါတယ်နောက်တစ်ခုက Facebook မှာ အများစုဆွဲလန်းနေတဲ့အရာကွန်မန့်ခေါ်တဲ့ဝေဖန်ချက်တွေရေးရတာပါဝေဖန်တာမကောင်းဘူးလားကောင်းပါတယ်ဒါပေမဲ့ဘယ်လိုအဆင့်တန်းရှိတဲ့ဝေဖန်မှုမျိုးလဲဆိုတာလေလိုပါတယ်အဲ့ဒီတော့အနည်းဆုံးတော့လူငယ်တွေဖြစ်တင်ဖြစ်ထိုက်တာဟာ Facebook တွေမကပဲနဲ့အင်တာနက်ထဲမှာဝင်ပြီးတော့လ ీల ာတင်တာမျိုးပါလ ీల ာရုံတွေမကောက်ပါဘူးသူတက္ကရာတီထွင်ထားတဲ့ software ခေါ်တဲ့အမှုတွေတွေကိုအကုန်လုံးတော့ကျွန်တော်တို့တွေမသိကြပါဘူးသိတဲ့လူတွေကလည်းအကုန်လုံးကိုမသုံးနိုင်ပါဘူး ຕົ້ນແນລູເຫຼີກະເລະເກະອຈູ້ຊິອອງບໍ່ລົງໃນຍາມວ່າແຕ່ກະບາຈີ້ມາຊອບແວຂໍແດ່ອະນຸເທດຕະຄຸຕິດຕ່ວນໃນລູຫາເຈົ້າຫນູຫນັງງານງွေຈີ້ອ້າຍຕານແລະບອກໃຫ້ເນາະບວະອະປ້ານອເລຍຈີ້ຕະຄຸເອັມເຕີມາໄສ່ຊາລົງຈົ່ງແລະປ່ຽນວ່າແດ່ບວະມືຍາໃນມາແລະດາເບັມເນະເຈົ້າຫນູສີມາອະລາມູຕິດຕ່ວນໃນລູເຫຼີມາປໍເຕີຫວາບູບາຈົກມາແລະເຈົ້າຫນູດີຄິດກາລາອະຫຼຽວປໍໃນແລະເອີຍຕະເດນນີປညာສໍແລະຢິນຈີ້ກໍເຈົ້າຫນູລູເຫຼີ မိန်မိန်ကြီးတက်စည်းနိုင်တာမျိုးကိုကျွန်တော်မြင်မြင်ပါတယ်